ดีพิจารณากูพังพังกันกันมากันจุยมูจะโน้ตเวลี่จังฟันเนี่ยลงเนี่ยတိုင်းနာရီတောင်းဆိုနေတဲ့ဖက်ဒရယ်စနစ်ဆိုတာခွဲထွက်ဖို့မဟုတ်ပဲကိုယ့်ထီတာကိုကိုယ်ပိုင်အုပ်ချုပ်ခွင့်ရနိုင်ဖို့သာဖြစ်တယ်လို့ငញ្ញញရေးဖြစ်စင်မှာပါဝင်နေတဲ့သူတွေကဒီနေ့ထပ်ပြောဆိုလိုက်ပါတယ်ဒီနေ့ရန်ကုန်မှာကျင်းပပြုလုပ်ခဲ့တဲ့ငញ្ញញရေးဖြစ်စင်တုံတက်ချက်ဆွေးနွေးပွဲမှာငញ្ញញရေးအတွက်ဆောင်ရွက်နေတဲ့ခေါင်းဆောင်ပိုင်းတွေကပြောလိုက်တာပါဒီနေ့အခမ်းအနားမှာတော့ NCA ကိုလက်မှတ်ရေးထိုးထားတဲ့ချင်းမျိုးသားတပ်ဦးရဲ့ခေါင်းဆောင်တစ်ယောက်ဖြစ်တဲ့ဒေါက်တာစလိုင်းရဲ့မုံစာခေါင်ကဖက်ဒရယ်စနစ်ဟာပုံစံဘယ်နှမျိုးရှိရှိအခုတိုင်းနာတွေအကုန်လုံးလိုချင်နေတဲ့အခြေခံအချက်ဟာပင်လုံစာချုပ်မှာပါတဲ့ကိုဒေတာကိုကိုပိုင်ပြထန်းခွင့်ဖြစ်တယ်လို့ပြောလိုက်ပါတယ်ဖက်ဒရယ်နဲ့ပတ်သက်လို့ရှိရင်ပြည်နယ်ဖွဲ့စည်းပုံချီခံဦးတယ်ဒီမိုကရေစီနဲ့ပတ်သက်လို့ရှိရင်စီဗီလယ်ဆူပရီမစီအဲ့ဒီနှစ်ခုသာကျွန်တော်တို့ရနိုင်တယ်ဆိုရင်ဒီငင်းချိုင်းဖြစ်စဉ်ကစစ်တူလို့ရမှာဖြစ်ပါတယ်အဲ့ဒီနှစ်ခုကိုကျွန်တော်တို့မရနိုင်သေးဘဲနဲ့ထီတောင်မှမထီရဲဘဲနဲ့အခုနောက်ဆရာဖူကတချင်းဆိုတာတိတ်မှန်တယ်ကျွန်တော်တို့ဒါငင်းချမ်းရေလောက်ပါမယ်ဆိုပြီးတော့ငင်းချမ်းရေကိုဖျက်ဆီးနေတဲ့အရာကိုကျွန်တော်တို့မကန်တွေ့ရဘူးဒီပြဿနာကိုမှန်မှန်ကန်ကန်မကန်တွေ့ရဘူးကျွန်တော်တို့ဝက်လေကြောင်ဖတ်နေလို့နေတယ်အဲ့ဒီတွေ့ကြောင်ဒီနှစ်ခုကသာကျွန်တော်တို့ရမယ်ဆိုရင်ကျွန်တော်တို့ငင်းချမ်းခီးစင်ကြဆက်သွားလို့ရမှာဖြစ်ပါတယ်လို့ကျွန်တော်တင်ပြချင်ပါတယ်ဒါအပြင်တိုင်းသားတွေကကိုပိုင်ပြထန်းခွေးလို့ပြောလိုက်ရင်ခွဲထွက်တော့မယ်ဆိုတဲ့အမြင်တွေရှိနေတာကြောင့်တိုင်းဒေသကြီးကလူအများစုဖြစ်တဲ့ဗမာတိုင်းရင်းသားတွေအနေနဲ့လည်းကိုယ်တိုင်းကိုကိုယ်ပိုင်ပြထန်းခွင့်ရအောင်တောင်းဆိုတင်တယ်လို့လည်းပြောဆိုမှုတွေရှိနေပါတယ်။အခုချိန်မှာတော့တိုင်းရင်းသားတွေအနေနဲ့အခြေခံအကျဆုံးဖြစ်တဲ့ကိုယ်ပိုင်ပြထန်းခွင့်ရဲ့ဆန့်ကျင်ဘက်ဖြစ်နေတဲ့2007အခြေခံဥပဒေရဲ့ပုံမှန်261ကိုဝေဖန်ထောက်ပြမှုတွေရှိနေပါတယ်။ကိုယ်ပိုင်အုပ်ချုပ်ရေးလေးပြောပြီးတော့ဟိုကရတို့ကရှင်တို့ရှမ်းတို့ဘာတို့မှအဲ့ဒီဗမာတွေကလာပြီးအုပ်ချုပ်တယ်ဆိုတာလည်းတဘာမှမကြောက်ဘူး။အဲ့တော့ရှင်ပြည်တွေမှာရှင်လက်ခံတဲ့ရှင်ကောင်းဆောင်တွေရှင်ရဲ့မျိုးတွေရှင်ရဲ့အနာဂတ်ကိုဆုံးဖြတ်ပေါ့ရခိုင်မှာလည်းအဲ့လိုပဲဆုံးဖြတ်အဲ့လိုမဆုံးဖြတ်ဘဲနဲ့နေပြည်တော်ကလူတယောက်ဆုံးဖြတ်မယ်ဆိုတာဘလို့မှဟိုဖက်ဒရယ်ရဲ့စံနှုန်းနေနဲ့ဘလို့မှမကိုင်းဘူးလေအခုချိန်မှာတော့တက်မတော်အနေနဲ့ဖက်ဒရယ်စနစ်အမျိုးမျိုးကိုလိလာထားပြီးတက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ပါဝင်တက်မတော်ဘက်ကအိန္ဒိယနိုင်ငံရဲ့ဖက်ဒရယ်စနစ်အကြောင်းကိုရှင်းပြနေကြတာလည်းရှိနေပါတယ်မြန်မာနိုင်ငံနဲ့ဆင်တူတဲ့အိန္ဒိယနိုင်ငံမှာကျင့်သုံးနေတဲ့ဖက်ဒရယ်စနစ်ကတော့ကိုပိုင်အုပ်ချုပ်ခွင့်ပေးထားပေမဲ့ဘိုးကချုပ်ကိုင်မှုအကောင့်နဲ့စနစ်ကိုကျင့်သုံးနေတာပါ။နိုင်ငံတော်ရဲ့အတိုင်ပင်ခံကတော့အမျိုးသားဒန်းတူရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးတွေအတွက်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးကိုခိုင်ခိုင်မာမာဆက်လျှောက်သွားကြဖို့အရေးကြီးတယ်လို့လည်း NCA လေးနှစ်ပြည့်မိန့်ခွန်းမှာထည့်သွင်းပြောခဲ့ပါသေးတယ်။အခုချိန်မှာတော့ NCA ကိုလက်မှတ်ရေးထိုးထားတဲ့တိုင်းနာလက်နက်ကာညွန်နဲ့အစိုးရရဲ့နှစ်ဖက်ထိပ်သည့်အစည်းအဝေးကိုတော့2018နှစ်ကုန်ပိုင်းကနောက်ဆုံးအကြိမ်ဆွေးနွေးအပြီးကရင်အမျိုးသားအစည်းအရုံး KNU နဲ့ရှမ်းပြည်လူမျိုးရေးတပ်မတော် RCSS တို့ဟာဆွေးနွေးပွဲတွေကိုရည်နာခဲ့ပါတယ်။ငင်းချိုင်းကော်မရှင်ကဦးလာမောင်ရွှေကတော့အဲ့လိုဖြေရတာဟာ SCU ကိုချင်းကပ်မှုပုံစံလွဲမှားနေတာကြောင့်လို့ပြောပါတယ်။ဒါကြောင့်အဲ့ဒီအဖွဲ့ကြီးနှစ်ဖွဲ့နဲ့အကြိမ်နဲ့ဆွေးနွေးအပြီးနားလည်မှုရသွားတဲ့အချိန်မှာထိပ်သီးအစည်းအဝေးဖြစ်တဲ့ JICM ကိုကျင်းပဖို့အောက်တိုဘာ30ရက်နေ့ကိုသဘောတူခဲ့ပေမဲ့RCSS ရဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီးရွတ်စစ်အစည်းအဝေးတက်မဲ့လမ်းကြောင်းနဲ့ပတ်သက်လို့လွဲချော်မှုတွေရှိခဲ့တဲ့အတွက်မကျင်းပဖြစ်ခဲ့ပါဘူးပထမပိုင်းတော့ GMC ကိုဒီ30နှစ်နေ့လေအပိုင်းမှာဆွေးနွေးဖို့ကျွန်တော်တို့အဆုပြုခဲ့တယ်ဒါပေမဲ့အခုတော့ရက်ရွှေ့ရမယ်ဒါပေမဲ့အခုတော့ EO တွေကိုအချိန်မြအားဖြင့်တော့နိုဝင်ဘာလထဲမှာပဲပေါ့နော်နိုဝင်ဘာလဒုတိယပတ်နဲ့တတိယပတ်လောက်မှာလုံနိုင်ဖို့တော့ထပ်ပြီးတော့အဆုပြုထားတယ်သူတို့လည်းမူဝေရတော့အဲ့ချိန်မှာဖြစ်အောင်ကြိုးစားပါမယ်လို့တော့အခုဒီပြီးခဲ့တဲ့28နဲ့29ဒီနှစ်ပတ်လည်ပြီးတဲ့တွေ့ဆုံမှုတွေမှာ EU တွေဘက်ကလည်းမူဝါဒပြသဘောတူတာလေအဲ့ဒါကိုကျွန်တော်တို့အောင်မြင်ဆက်ကြိုးစားပါမယ်အခုချိန်မှာတော့အစိုးရနဲ့ပနာမအပြည့်ရရေးထိုးရတဲ့အဖွဲ့14ဘွဲ့ရှိပြီးမြောက်ပိုင်း၄ဘွဲ့နဲ့ပနာမအပြည့်ရနိုင်ဖို့အတွက်လည်းနိုဝင်ဘာလထဲမှာဆွေးနွေးသွားဖို့ရှိနေပါတယ်အခုချိန်မှာတော့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေးစာချုပ် NCA ကိုတိုင်းနယ်လက်နက်ကိုင်10ဘွဲ့ကလက်မှတ်ရေးထိုးထားပါတယ်ကျွန်တော်ကောင်းမြတ်ဖြူပါနိုင်ငံတော်ဤတိုင်းမြေ